Rodney, kun bi nu le ba ule na bol nun dang chiang mo. TVB chin TV program hen nen kun nem kun lau gai. Tu zer chu, cancer nan nak tong re rao mi, complete MP u san kini tu la, Chin Hills Battalion Hwal Ngau Company I lung pun hun an ton tar tu le, Chin Ram Gul Minister Sly Isaac Kenton tu su nak bol kun rak swa ring isi. Chin Ram Gul Complete Bank,พี่ตุ้ลจบไลอุสันเขียนฮีคันเซอร์นันนักในเดียไทยสิพี่มูตุ้นนักกาจันโอรู้สาระกูยินเสกูเดบัลล็อกตุ้นเนยินเสกูเดบัลล็อกตุ้นเนยินเสกูเดบัลตุ้นเนข้าใจยิน1-2-3 days มา first day มาลีลงSecond day mah dalung, third day mah dalung, 411. Jadi lupa lor dia pido lusian, dia AC 1-2-3. Tung ya saya pido tuan ni, ada lu. Oh, si tuan lai, AC tuan lai, ada lu, ada lu. Jadi yang si tuan ini om rayaunan, pelang aku dah gaya nak tulah boleh, amai mungkin nak bol kan rak suara ngasai.အခုကျွန်တော်ထင်တယ်ဒီယောဂါကအခု6ကြိမ်အခုကျွန်တော်တို့ဆိုင်းပေါ့လက္ခဏာလက္ခဏာအနေနဲ့ဆိုရင်ဒီယောဂါဟာပျောက်ကင်းသွားမယ်သဘောလို့ဆရာဝန်ရဲ့ပြောပြချက်ကိုကိုယ်တိုင်ရဲ့သုံးသပ်ချက်ရပေါ့လေပျောက်ကင်းသွားမယ်အနေထားရှိတယ်ပျောက်ကင်းသွားမယ်ဆိုရင်ပေါ့လေကျွန်တော်ပြန်ပြီးတော့ကြမ်းကြမ်းမာမာရှိုံးမယ်လို့ယူဆတယ်တန်ကြမ်းမှာရှိတယ်ဆိုရင်ကျွန်တော်အစကအားခဲပါခဲရှိတယ်လို့ပေါ့ကျွန်တော်တို့ရဲ့မြို့နဲ့ကျွန်တော်တို့အဲပြည်နဲ့ကျွန်တော်တို့နိုင်ငံတော်ရဲ့အဲလိုအပ်ချက်တွေเนาะလိုအပ်ချက်တွေအဲနိုင်ငံရေးအဖြစ်စီးပွားရေးအဖြစ်လူမှုရေးအဖြစ်လိုအပ်ချက်တွေအများကြီးရှိတယ်ဒါဒီကိုဒါကိုဖြစ်ယုံဖြစ်တကယ်နားမလဲတဲ့ပြည်သူတွေတကယ်နားလဲလောက်အောင်တကယ်ကိုကိုဖြစ်ရင်ဖြစ်အဒီလုံအောင်မယ်ပြောအောင်မယ်ကုမ္ဆောင်ရှိလေကုမ္ငါဆေဆောင်မီဥဆန်ခင်ဟိကမ်ပလက်ပင္ယုံချင်းမီစီမူလရန်ကြောင့်ဆရာကြီးတင်ဟွန်နင်ဟာရက်တွန်တူစီကုမ္ခဆုံကမ်ပလက် MP ပခတ်တင်ဟွန်နင်လွတ်တော်ဆုံငါထူးထွန်းလွနတ်ချူအရက်နေလောင်နန်နာဂရမ်ဖိမ်ဇိနတ်လမ်ထွန်ပေပါရင်နာဂ MP ထူးထွန်းလွနတ်ပါရာအရက်တင်ပြီးပြီသူဒီနေစမစီမိကွန်းနဲ့ပတ်သက်လို့ကတော့မိကွန်းတော့မမီဘူးအဆူထောက်ခန္ဓာတစ်ခုကျွန်တော်ထောက်ခံမှုတယ်အဆူထောက်ခန္ဓာကကျွန်တော်တို့နာကထွတ်တော်ကိုယ်စလဲတယောက်နာကထွတ်တော်ကိုယ်စလဲကဘာပြောလဲဆိုရင်ကျွန်တော်တို့နာကဒီတာမာကျောင်းဆရာဆရာမနေအိမ်လိုအပ်တယ်ဆိုတဲ့အကြောင်းကိုသူကတင်ပြတယ်တင်ပြလာမှာကျွန်တော်ကလည်းပဲထောက်ခံတယ်သူ့အဆိုကိုအင်းထောက်ခံတယ်ဘယ်လိုထောက်ခံတယ်လဲကျွန်တော်ချင်းပြည်နယ်မှာကျွန်တော်56ကရေကနေပြီးတော့ကျောင်းနေလာတယ်56ကနေပြီးတော့မှ63အထိကျောင်းနေတယ်ပြီးတော့မှ63ကနေပြီးတော့မှ89ကိုအထိကျွန်တော်ကျောင်းဆရာလုပ်တယ်အဲ့ဒါလုံးဒီပုံကြတဲ့ကာလတလျှောက်မှာမြန်မာနိုင်ငံမှာချင်းပြည်နယ်မှာဆရာမနေရင်ဆိုတာမရှိဘူးတကယ်လက်တွေ့ဒီဥစ္စာတွေဖြစ်စည်းဆောင်ရွက်ပေးဖို့အမှန်တကယ်လိုအပ်တယ်ဒါဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်ဆရာမတွေကိုဒီဝါထဲကလူတွေရဲ့အိမ်မှာထားမယ်ဆိုရင်မလိုလားတဲ့လူပွင့်ရေးအခက်အခဲတွေအများကြီးပေါ်ပေါက်နေတယ်ကျွန်တော်တို့ပညာသင်ကြားရေးမှာလည်းအများကြီးအနှောက်အယှက်ဖြစ်နေတယ်။ဒါကြောင့်မလို့ဆရာမတွေနေအိမ်ကျွန်တော်တို့ချင်းပြည်နယ်မှာမြန်မာနိုင်ငံတနေကန်လုံးမှာရှိဖို့လိုအပ်တယ်ဆိုတဲ့အကြောင်းကျွန်တော်ထောက်ခံပြီးတော့ဆွေးနွေးတယ်။အနီဟီခွာလေရမ်ဖရန်ကလက်စက်တကင်ရက်တန်ဝေတူစီဆုံကွာကုမ်ရှလနာကတ်လာချင်းနက်ရှနယ်လီဂ်ဖော်ဒီမိုကရေစီ CNLD မင်းနင်းMP Rock to that to see Chun Kum Thong Lin Le Pania NLD Party ya thonin atu a chun complete bank NLD Party how to din hum kla kena se at
chang zau mi march nikul kum thong hilil hai suriya kum zakhat kim lungphun raktwa mi chin hills battaliani holngau company lungphun chu ral kap lam le chinram ko zunglam isin an lungphun an thon tar tia thai ase lungphun hi minlar rilipi kyangte ya an raktwa mi ase yi atu chu rikhodar polrom kyanga mainikul thon nga ni ya an rak thon tar se thulha umdana rakap lamboi pa pol rilian rak leng la ya lungphuni holngau company logo atal mi nam te hi ramdang mi asmi gorkha poli nam si set building in an rak sim tia thai ase asinan holngau nun phung le cha lai committee lam le ugok nak lampol an rel tlang vi bang hua rikhodal borona thoning in an lungkim sal tia thai ase mirang pon ni chinraman lak nuwa flama thongkhazuria somka kumnia chin hill hospital yan timi andak din thoki chunuwa adang company te te la andak din vigau mi ase hi hakha company te tim company le holnga company ti pol tan si holnga company chu thongkhazakwa somli kumkwa myanmar ram sum ralawa nak pi atla nasatakin rampi humhim tuan si ne nuwa kora ka polin chin rifle 3 dia an kan sak se ramkul le ram then a chau za sung la ka chin ramkul hi ai ru nak la ma atam big dia an re re ra mi thon pe parin chin ramkul a chau za i thu phan nak la ma twan vau nai tu minister Sly Isaac Kenton thu sun na kan nei mi kan swa nak cha na sita hri ding ချင်းပြည်နယ်အနေနဲ့လက်စားမှုအများကြီးဆိုပြီးတော့မှာအဲပြောဆိုရတဲ့အတိုင်းကျွန်တော်တို့ကြားပါတယ်နိုင်ငံတကာဖွဲ့စည်းတစ်ခုကလည်းပဲအဲပြည်နယ်တိုင်းဆက်လေးခုမှာချင်းပြည်နယ်ရဲ့ corruption index အမှန်တမ်းပြောရဆိုရတာလွယ်ကူတာဖြစ်ပါတယ်သို့တော်လည်းပဲအမှန်တကယ်ပြည်ပြင်းကြောင်းနဲ့ပို့အတွေ့အဆုံရှိရင်ဘယ်အချိန်မှာဘယ်သူကဘယ်လိုမျိုးဖြစ်ရမျိုးနဲ့နော်လက်ပေးလိုက်မှုဆောင်ရွက်ပြတဲ့လေဆိုရဲ့သတင်းပေးတိုင်ကြားမှုရှိပူလို့ပါတယ်အဲ့တော့သတင်းပေးတိုင်ကြားမှုမရှိဘဲနဲ့ကျွန်တော်တို့လူတယောက်ကိုဆွဆွပြစ်တင်တာမျိုးလူတယောက်ကိုခေါ်ယူမင်းမင်းဆစ်ဆီတာမျိုးဒါပြီး တော်တော်လေးခက်ခဲတဲ့လုပ်ထူဖြစ်ပါတယ်အနည်းဆုံးကျွန်တို့မှာတနင်္ဂနွေသတင်းပေးတိုင်ကြားချက်ရှိမှသာလေဒီကိစ္စကိုရေးယူဆောင်ရွက်နိုင်တာဖြစ်ပါတယ်ဒီတဲ့ဒီ primary data တွေဒီအနည်းဆုံးတစ်နှစ်နှစ်ချေခံပြီးတော့ဟိုလွန်ခဲ့တဲ့နှစ်ရဲ့အချက်လက်ကိုချေခံပြီးတော့ယခုနှစ်ရဲ့ index ကို ဒီနေ့တမှာဖြစ်တယ်လို့ကျွန်တော်ကောက်ချက်ချက်ပြီးအမှန်မှာခက်ခဲတာဖြစ်ပါကွန်ခတ်ကင်ဇောမီအကြောက်ဇာဆနာချင်းရံဟံကအန်ထွန်းနက်ပေါ်လေလော့တင်နက်ပေါ်ထွန်းပေပါရင်လက်ရှိတောင်ဆောင်ရွက်နေတဲ့ ဒီ infrastructure development မှာချင်းပြည်နယ်ရဲ့မြောက်ဘက်ဆုံးကြီးခါကနေပြီးတော့တောင်ဖက်ဆုံးဘလဝတီစက်ကြောင်းလမ်းပြည်နယ်တွင်းလမ်းကိုကျွန်တော်တို့ပြည်တော်စုရဲ့အထင်ချင်းရအောင်ကျွန်တော်ဆောင်ရွက်ပြီးတော့မှာအထူးသဖြင့်ဆောက်လုပ်ရုံကြီးဌာနရဲ့ မာဒါအလိုင်းကနေပြန်ပြည့်တဲ့ကိစ္စဆောင်ရွက်နေတာဖြစ်ပါတယ်အထူးသဖြင့်ကကျွန်တော်တို့စတာမှုတဲ့အခါမှာချင်းပြည်နယ်မှာမာဒါအလိုင်းအနေနဲ့ဟာကာဖလမ်တန်လာတုံ့ပြန်နေပဲကျွန်တော်ပြီးနေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ယူပြီးတဲ့အချိန်မှာမင်းသားမျိုးကိုမာဒါအလိုင်းကျွန်တော်စတင်ပြီးတော့ပြန်ပြူပြီးနိုင်ခဲ့ပါတယ်
Tu juni tum niin, kamplet kwaad la mahata alai an nga thai zawi, chinrama, phalam, haka, thantlang, ninjad le kamplet kwa nga pola chu, mahata alai phangin mai thare an nga thai zawi si. Tudia maka di nye, sakong se shi bana ni ma, di yale se na pate pro, ati zang yale se tong gu le junu, di sao fa ma shi ba. Tudia ni, di jika, kali chao, Rizwa, Wangpu Chowne, Flamune, Lile, Yalesi, Tisa Yalesi, Simakin, Tongu, Dinitama, Satisan, Chiba. Chinram, Azauzai, Dulsami, Bejata, Union, Azauza Lamisin, Zakasunga, Somruk Rong Long, Atambig, and Bom Tai Tiatla, Simbe the Sea. Pilengu, Pitamsu Suyaga, Bajalono Lau Pide, Lu Surinama. ตรงๆแล้วสุดเลยสกากูไหนกะเป็นสับเจคทีฟเฉพาะชิมิเน่ไอ้ตัวพรหมจรรย์ตัวเต็มอยู่ยากไหนกูตัวกูจรรย์รู้ดูอะไรยังมองไม่ประมาณน่ะที่มันทำยากไปแล้วกูจรรย์รู้มาอยู่สักกูนี่เนี่ยเปรียบมันสุดเลยชิมิเน่พรหมจรรย์ตัวเต็มอยู่ตัวแต่เนี่ยเนี่ยสัวกะต้องทำไหมชิมิเน่กะต้องยากไหมรู้อะไรประมาณน่ะจัดยาสุดเลยชิมิ พี่ต้องสุขกันที่นี่จันทร์รู้ปีไหนเดียปีนี้เลยยังบ่มีดีเจ้าลิซี่พี่เด้สูบีดออกมาโอ้จันทร์รู้ไม่ยิงจันทร์รู้ชิมเนี่ยตัวใหญ่ตัวที่นี่จันทร์รู้อะไรน่าจะไปสั่งเจ้าชาวสิบเจ้าเลยสูเรียอยู่สามเจ้าเลยแล้วสูรู้จริงนะชิมเนี่ยมาต้องสวยงามเลยปนามวยมีลงวยยิ่งอ่อตามันต้องสีเดียวดาบีดีมาจะมาเนียบยา ถ้าพี่เด็กจะมาดูให้เงินดูก็จะรู้ทุกอย่างสิ่งเดียวตัวประมาณนั้นคือเรื่องนั้นเราห้องดูคือนิสัยชาปีไหนผู้ต่างกันดูอย่างจุดไปตัวเสือกันชิลังก์สตีวีโปรแกรมจูฮิมวาอินกันจอลดาฟรีดิงอารักษาตัวนั้นจะได้ปรากันลงอ้อยนั้นจะเต้นดั่งเต้นลงชา